ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာနော်ဒီမှာဆိုရင်ကျွန်တော်တို့ကအရင်ဗီဒီယိုဖိုင်တွေထဲမှာကျွန်တော် quite ထဲတဲ့အကြောင်းလေးပြီးသွားတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီမှာဝါချန်ထဲတာလေးတော့ကျွန်တော်မပြတော့ဘူးပေါ့ခင်ဗျာနော်ဒီမှာကျတော့ကျွန်တော်တို့ကဒီမြောက်ထဲကိုတက်တော်တယ်လို့ကျွန်တော်တို့ကဝါချန်လေးတွေကိုတတ်ထားပြီးသားဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ဒီမှာကျတော့ကျွန်တော်တို့စစ်တဆယ်ဆနစ်ကျွန်တော်တို့ဒီ6ခုပဲရှိတဲ့အနေထားမှာကျွန်တော်တို့ကဒါ4ပိုးပါခင်ဗျာနော်အဲ့ကျွန်တော်တို့ကော်နဆင်ကိုသွားတဲ့အခါမှာကျွန်တော်တို့နာယီလက်တန်ရဲ့ပုံမှန်အတိုင်းပဲအလုပ်သွားတာဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာလိုအပ်တယ်လို့လည်းပဲကျွန်တော်ကပေါ့နော်ဂျားထဲမှာစစ်ကူလေးတွေခံထားပြီးသားဖြစ်ပါတယ်ခင်ဗျာနော်အဲ့ကျွန်တော်တို့ကဒီ coin ကိုအခုလိုမျိုးကလော်ဒန်လေးနဲ့ပေါ့နော်ကျွန်တော်တို့က coin လေးတွေကိုစစ်သွားအောင်မကြီးခင်မှာကျွန်တော်တို့ကဒီ coin ပွားနေတုန်းမှာပေါ့နော်ကျွန်တော်အရင်ဗီဒီယို profile မှာပြောခဲ့ပြီးပါပြီquoin ปั่วနေတုန်းမှာကျွန်တော်တို့อ่ะဒီ quoin ရဲ့ဈာခံစစ်ကူလေးတွေကိုကျွန်တော်တို့อ่ะအခုလိုပဲထက်ထပ်ပြီးကမှကျွန်တော်တို့อ่ะ quoin ကိုညှိมาဖြစ်ပါတယ်ခင်ဗျာเนาะအဲနောက်ကြောမှာကျွန်တော်တို့อ่ะဒီ motor a body နဲ့ကပ်ပြီးတော့ထိမဲ့နေရာများကိုကျွန်တော်တို့อ่ะအနှဲငယ်လေးကြီးကောင်းမြင်တာအောင်กวาดตั้วအောင်ဗောเนาะဒီမှာ watch chain လေးနဲ့ကျွန်တော်တို့ပြုလုပ်ထားတဲ့ color dan လေးဗောခင်ဗျာเนาะဟိုအောက်မှာမြင်နေတဲ့ islam ပြပိုက်လေးอ่ะကြတော့ကျွန်တော်တို့อ่ะဒီဟာလေးကိုကျွန်တော်อ่ะချောင်းပိလေးနဲ့မတိုက်ရသေးတဲ့အတွက်ကျွန်တော်တို့အသုံးမပြုသေးပါဘူးထူနေလို့ပါခင်ဗျာနော်အဲပြီးရင်မြစ်တင်းနေတဲ့ coin လေးကိုကျွန်တော်တို့ကဝါလေးခံပြီးတော့ lobber down တူလေးနဲ့ကျွန်တော်တို့လိုအပ်တယ်လို့အနှဲငယ်ပြားသွားအောင်ညီသွားအောင်ကြီးကောင်းမြင်သာအောင်ကျွန်တော်တို့မိမိတို့လိုတလောက်ညီယူသွားမှာဖြစ်ပါတယ်ခင်ဗျာနော်အဲဒီ motor လေးကကြတော့ကျွန်တော်တို့ကခနစ်ဓာတ်သမ 5HP ဖြစ်ပြီးတော့ kW အနေနဲ့ကကြတော့5ဓာတ်သမ 5kW ဖြစ်ပါတယ်ခင်ဗျာနော်အဲပြီးလို့ရှိရင်ကျွန်တော်တို့ဒီနောက်ကျောဘက်မှာပေါ့နော်ကျွန်တော်တို့ဒီကလော်ဒန်လေးခံထားပြီးလို့ရှိရင်အရှိဘက်မျက်နှာစာအတွင်းဘက်ကောပေါ့နော်လိုတာရှိတဲ့အနေဒါကနေပြီးတော့ကျွန်တော်တို့က coin လေးတွေကိုအနှဲငယ်ညီသွားအောင်ပြားသွားအောင်အဲပွားနေတာလေးစိတ်သွားအောင်အနှဲငယ်လိုအပ်တယ်လို့ညီလိုက်တာဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့ကသူ့ကိုဒီ coin လေးတွေတုံ့ခါမှုမရှိအောင်အနှဲငယ်ပြန်လည်ပြီးတော့ကျွန်တော်တို့ကချီကျိုးလေးနဲ့ပေါ့နော်ကျွန်တော်တို့ကျိုးချီသွားมาဖြစ်ပါတယ်အဲကျိုးမချီခင်မှာကျွန်တော်တို့ကမိမိတို့ရဲ့ဒီမျက်စိထက်မှာစိတ်ကြည်နတ်မှုအဲကြည်ကောင်းမြင်သာပြီးလသွားပြီပေါ့နော်ကိုမျက်စိနဲ့ကြည်လို့လှပြီဆိုရင်ရပြီခင်ဗျာနော်အဲဘသူတွေလတာမလတာတော့ဘေးချိတ်ထားလိုက်ပေါ့ခင်ဗျာနော်ကျွန်တော်ကစပြီးတော့ဒီမော်တာကိုပြုတ်လုတဲ့အခါမှာအဲသူများမျက်စိမှာကြတော့လှခြင်းမှလည်းလာမယ်လေတရားနဲ့တရားစတိုင်တွေကမတူကြဘူးလေခင်ဗျာနော် coin ချိုးတဲ့အနေထားလေးတွေ coin ပတ်တဲ့အနေထားလေးတွေတချို့ကြတော့လည်းညီညီညာညာလောက်တတ်တာပေါ့ခင်ဗျာနော်ကျွန်တော်ကကြတော့အဲ့လောက်ဒီမကျွမ်းညင်ပါဘူးခင်ဗျာနော်မူဂျူသားဆိုတော့မူဂျူသားအစင်လောက်ပဲကျွန်တော်တို့ရရှိမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာကြတော့ကျွန်တော်ရဲ့ကျိုးစီပုံချီနီးလေးကကြတော့ဒီ video file ထဲမှာမြင်တဲ့အတိုင်းပဲဖြစ်ပါတယ်ခင်ဗျာနော်အမြင်ကွေးလေးတစ်ချမ်းပျောက်နေတာကိုတော့ကျွန်တော်တို့အနှဲငယ်တောင်းပန်ပါတယ်ခင်ဗျာနော်ကင်မရာလေးကိုချိန်ပြီးတော့အဲဒီမှာအလုပ်လည်းပြီးအောင်တခါလှုပ်ရအောင်ပါဆိုတော့ကျွန်တော်တို့ကဒီကင်မရာလေးကိုတေချာလေးတော့အနှဲငယ်မကြည့်လိုက်မိသားဖြစ်သွားပါတယ်ခင်ဗျာနော်အဲ့တော့ဒီမှာကျွန်တော်ကြိုးချီတဲ့အနေထားလေးကကြတော့ကြိုးချီတဲ့ဘေးလေးမမြင်ရအောင်ခင်ဗျာနော်တိခတ်ခွဲလို့ပေးကြပါခင်ဗျာနော်ကျွန်တော်ကလည်းပဲတဖြည်းဖြည်းနဲ့ညက်ဖြင်းလာတယ်လို့ဖြစ်နေပါတယ်ခင်ဗျာနော်ဗီဒီယိုစကရင်အမြင်ကွင်းလေးချိန်တဲ့အနေထားလေးမှာတော်တော်လေးညံ့လာတော့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့ကအနောက်ကနေပြီးတော့ထိုးပြီးတော့ကျိုးကိုအနောက်ကိုဆွဲမယ်ဂွင်းလေးတစ်ခုရသွားလို့ရှိရင်ဒီအစိဘိမျက်နှာစာကကျိုးကိုခုနကထိုးထည့်လိုက်တဲ့ဂွင်းတိုင်းကိုကျွန်တော်တို့ထည့်ပြီးလို့ရှိရင်အော်ရီဂျင်နယ်ကျိုးချီတဲ့ပုံတရံလေးရှင်သူယူမလေးကိုကျွန်တော်တို့ကကျိုးတုပ်သွားမှာဖြစ်ပါတယ်ခင်ဗျာနော်ဘာမှမထူးတော့ပါဘူးမြင်ကွင်းကလည်းမရှင်းတာဆိုတော့ကျွန်တော်တို့ဒီနေရာလေးကိုကြော်လိုက်ရအောင်ပါခင်ဗျာနော်သဘောပေါက်သွားသလားတော့မသိဘူးကင်မရာလေးကိုအနှဲငယ်ညှိလိုက်ပါတယ်အဲလေကဲဒါဆိုရင်ကျွန်တော်ကမြင်ကွင်းလေးအနှဲငယ်ဆင်းဆင်းလေးမြင်ရပြီဆိုတော့ဒီမှာကွင်းလေးတစ်ကွင်းရတာနဲ့ကျွန်တော်တို့ကအရှိကနေပြီးတော့အနောက်ကနေပြီးတော့အထိုးထုတ်ပြီးလို့ဆိုရင်အရှိကခြီကိုအနောက်ကိုပြန်ဆွဲပြီးလို့ဆိုရင်ဒီအနောက်ဘက်ကကွင်းထဲမှာကျွန်တော်တို့ကဒီခြီကျိုးကိုတစ်ခါပြန်ထည့်ပြီးလို့ဆိုရင်ဒီမှာတစ်ခါအရှိဘက်ချမ်းကိုလာမဲ့ကျိုးကွင်းလေးတစ်ခုပြန်ရလာလို့ဆိုရင်အဲ့ဒီကျိုးကွင်းလေးထဲကိုကျွန်တော်တို့ကအရှိဘက်ချမ်းကခြီကျိုးလေးကိုကျွန်တော်တို့ပြန်လည်ပြီးတော့ထိုးထည့်ပြီးလို့ဆိုရင်အဲခြီနောက်မယ်လိုအပ်တယ်လို့အနှဲငယ်ဆွဲတင်မယ်ဒီမှာကျတော့ကျွန်တော်တို့ခြီကျိုးကနည်းနည်းလေးပွားတဲ့ခါကျတော့မတရားကြီးဆွဲတင်လို့မရပါဘူးခင်ဗျာနော်အဲ့တော့ဒီ queen လေးတဲကိုပဲကျွန်တော်တို့အန်လေးထိုးထည့်ပြီးလို့ရှိရင်အစိဘက်မှာစီးနေတဲ့ကျိုးခြီကျိုးလေးကိုကျွန်တော်တို့အနောက်ဘက်ကိုရအောင်ပြန်ဆွဲမယ်
มียสวยปีลูซี่สิก็สวยเท่าลาเดดิจูกูเบ้อันนั้นมาจะรู้เรดี้สาวนี่เดจูกวินลีเทกูเบ้เปลี่ยนปีรอแทบปีลูซี่จะรู้ว่าออริจินเนี่ยจูชีเดโบซานเย่ซินดูยูมาเลวยาสีเอาจะรู้ชีตัวมาพิพาเนเตล่าเนี่ยจากการเสกุมยาวจันรัวอันแง่เงี้ยที่นี่ตัวมาพิบาร์เลยครับเนาะไอ้ด้านส่วนใหญ่หน้ามาเลยไปจันรัวจูกุยนี่ตะกุยเปียบีดอสาวนี่เปียบมาบีไอ้เทมาไปจันรัวเสกลาเนี่ยจูกุยกูตะขาเปียบแทบิลุสิหน้ามาตะขาจูกุยลีกูจันรัวเปียบเลยบีดอสาวนี่บีไอ้บิลุสิไอ้กุยแทกูไปจันรัวอักเลบเนาะมีมีรูปจันรัวปิลุทานะอักเลแทบิลุสิเสกจูกูหน้ากูตัวเอาเปียบบีดอสวดทบิลุสิมากุยนี่กุยปิลุปิลุสิตะขาကျွန်တော်နောက်ထပ်တစ်ခါအတွက်အနောက်ဘက်ကကျိုးကိုဆွဲတင်းပြီးလို့ရှိရင်အနေငယ်ကျွန်တော်တို့လိုအပ်တယ်လို့ညှိပြီးလို့ရှိရင်နော်လက်ရှိဆွဲပြီးတော့ကင်ထားတဲ့ဒီကျိုးခောက်ထားတဲ့အထဲကိုမှနော်ကျွန်တော်တို့အနေငယ်အစီကဆွဲမယ်လိုအပ်တယ်လို့အဲကွင်းလေးအနေထားအတူတူလေးရပြီဆိုရင်အဲ့ဒီကွင်းထဲကိုပဲအစီကဆွဲတဲ့ကျိုးကိုကျွန်တော်တို့ကအဲ့ထဲကိုပြန်ထည့်ပြီးလို့ရှိရင်ကျွန်တော်တို့ခြီးသွားမှာဖြစ်ပါတယ်เนาะแต่ไอ้โจฉีนี้เลโก้แหละจนเราล็อกให้ได้นั่นๆจ่อๆลောက်กันนี่พี่แล้วจนเราดีอัลเทอร์เนเตอร์สเตเตอร์ควายนี้ตะคู่มาจนฉีปะพี่ตาဖြစ်ပါတယ်ခင်ဗျာเนาะไอ้โจฉีนี้อ่ะจ้ะတော့อดิก็ไม่จ้าပါဘူးခင်ဗျာเนาะကျွန်တော်တို့อ่ะจ้ะတော့ဒီมอเตอร์ควายนี้ดิปั้นไล่တဲ့ခါမှာคัสတမာများตั้วပြီးတော့အတုံးပြူတဲ့ခါမှာရေစေအတုံးခံဖို့လိုပါတယ်အ3ဖိတ်มอเตอร์များมาจ้ะတော့ကျွန်တော်ရေစေခံဖို့ဆိုတာจ้ะတော့သူရဲ့ပတ်သက်ရာပတ်သက်ကြောင်းကျွန်တော်တို့ပစ္စည်းကလေးရလေးပုံမှာလည်းမူတည်ပါတယ်အဲဘောဘယ်ရင်းများဘောများကွဲသွားလို့ရှိရင်လည်းပဲကျွန်တော်စတက်တာအိမ်နဲ့ပေါ်ပြီးလို့ရှိရင်ကွိုင်းလောင်တက်ပါတယ်မော်တာထဲကိုကျွန်တော်တို့ရေများရောက်ရှိသွားရင်လည်းရေစိမ်ပါများလို့ရှိရင်အဲ့ဒီရေကနေပြီးဆော့ဖြစ်ပြီးလို့ရှိရင်ကွိုင်းလောင်ကြတက်ပါတယ်အားကြောင့်မို့လို့ဒီကျွန်တော်တို့ကတော့ကစတမာများတုတ်ပြတဲ့ခါမှာအကောင်းဆုံးမိမိတို့စီမှာဖောက်တန်များလပ်ပြင်းတဲ့ခါမှာအကောင်းဆုံးရေစီသုံးနိုင်အောင်တော့ကျွန်တော်တို့ကပြုလုပ်ပေးရတာပေါ့ခင်ဗျာနော်အဲဒီမှာကြိုးချီနေရကြတော့လည်းအဓိကမကြပါဘူးခင်ဗျာနော်ကျွန်တော်တို့ကအဓိကကြတော့ရေစီသုံးခံဖို့လိုပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဗန်းနဲ့ကွိုင်လေးတွေလောင်းတာလည်းပဲအရေးကြီးတဲ့ကဏ္ဍလေးတစ်ခုဖြစ်ပါတယ်ခင်ဗျာနော်ဗန်းနဲ့လေးတွေကျွန်တော်တို့ကကုံများမှာဆိုပြီးတော့ခြွေတာပြီးတော့ပပလေးလောင်းလိုက်ရင်တော့ဗန်းနဲ့မထိတဲ့နေရာများမှာဆိုရင်ကွိုင်တွေကကျွန်တော်တို့လုံငန်းတုပ်ပြတဲ့အခါမှာလေယာစီးချောင်းဝင်လာလို့ရှိရင်တုတ်ခါမှုဖြစ်မယ်အဲကျွန်တော်တို့အထိုင်မငြိမ့်ပဲနဲ့ကျွန်တော်ကအဲတုတ်ခါမှုများတဲ့အသုံးပြတဲ့မော်တာများမှာတတ်သုံးမိရင်လည်းပဲကျွန်တော်အဲ့လိုမျိုးပဲတုတ်ခါမှုဖြစ်ပြီးလို့ရှိရင်ဝိုင်ယာဂျိုးတွေတည်တစ်ခုနဲ့တစ်ခုပေါ်တိုက်ပြီးလို့ရှိရင်အဲ့ဒီမှာအဖွေချင်းဆော့ဖြစ်တာတို့เนาะသူ့ရဲ့တဖွေထဲမှာပဲ A ဖွေ B ဖွေနဲ့ဆော့ဖြစ်ပြီးတော့ထပ်ပါပြီးတော့အဲကျွန်တော်တို့မော်တာလောင်ကျွမ်းသွားတာတို့ဖြစ်တတ်ပါတယ်ခင်ဗျာနော်ဒါကြောင့်မလို့ကျွန်တော်ကကွန်လေးတွေလောင်းတဲ့အခါမှာကျွန်တော်ကကြတော့ဒီဆလော့မြောင်းထဲမှာပေါ့နော်စစ်ကူထဲကိုအရင်စီးနေအောင်ကျွန်တော်တို့ကကျွန်တော်တို့ဆေးတုပ်တဲ့အတန်လေးနဲ့ပေါ့နော်ကွန်လေးတွေကိုလိုက်တုပ်တယ်ပြီးကမှကျွန်တော်တို့အပေါ်ကနေပြီးတော့အဲ့ဒီကြိုးချီထားတဲ့ကွိုင်းလေးတွေကိုတုပ်နေတဲ့အချိန်မှာကျွန်တော်တို့မြောင်းထဲကိုတုပ်ထည့်ထားတဲ့ကော်ကြီးကကြတော့အตาလေးစီးဝင်နေပြီဖြစ်တာပေါ့ခင်ဗျာနော်ဒါကြောင့်မလို့ကျွန်တော်တို့ကကော်များများစီးဝင်ပြီးလို့ရှိရင်ကော်ကို၆အောင်ကျွန်တော်တို့ကပြုလုပ်ရပါတယ်အဲ့ဒီ vanity ကော်လေးတွေချောက်သွားမှလည်းပဲကော်ကမာတင်းအောင်ပြုလုပ်ပြီးတော့ဒီကျွန်တော်တို့ဒီမော်တာရဲ့ quain လေးတွေကိုတုတ်ခါမှုမရှိအောင်အနေငယ်ထိတ်ချုပ်တာဖြစ်ပါတယ်ခင်ဗျာနော်ခြီထားတဲ့ကျိုးတွေပုံမှန်လည်းမူတည်ပါတယ်ခင်ဗျာနော်အဲ့တော့ဒီမှာကြတော့ကျွန်တော်တို့ကဒီ queen လေးထဲကူပဲပေါ့နော်ကျွန်တော်တို့ original ပုံစံနဲ့ sindu yuma ဖြစ်အောင်ကျိုးချီသွားတဲ့နီးလေးပဲဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ဒီနေရာလေးမှာကျွန်တော်တို့ကကျိုးချီတဲ့နေရာလေးကိုကျွန်တော်တို့ကအနေငယ်လေးအမြန်လေးနဲ့သွားလိုက်မှာဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့ကြီးစုအပိနေတယ်ကျွန်တော်ရဲ့ဝါသရာညီကိုများလည်းပဲကျွန်တော်ရဲ့ဗီဒီယိုဖိုင်လေးစပြီးတော့ဖွင့်လိုက်တဲ့အချိန်မှာကြော်ညာလေးအနှဲငယ်များဝင်ရင်လည်းကြီးစုစောင်းစားပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာเนาะအကယ်၍ကြီးမယ်ဆိုလည်းကျွန်တော်တို့ကဒီတချို့ဗီဒီယိုဖိုင်လေးတွေကိုကျွန်တော်ရဲ့ဝါသရာညီကိုများဒေါင်းလုဒ်ဆွဲပြီးကြီးနေတယ်လို့ကျွန်တော်ကခံမှန်းရပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကို VPN လေးခံပြီးတော့ကြီးစုအပိကြဖို့လည်းမေတ္တာရက်ခံအပ်ပါတယ်ခင်ဗျာเนาะကျွန်တော်ရဲ့ဒီ YouTube ပေါ်မှာတင်လိုက်တဲ့ဗီဒီယိုဖိုင်တွေက view အနည်း view အားနည်းနေပါတယ်ခင်ဗျာเนาะဒါပေမဲ့လည်းကိစ္စမရှိပါဘူးကျွန်တော်တို့ရဲ့ဒီမြန်မာပြည်ရဲ့ internet ရဲ့ဒီ data ကြီးနဲ့အခက်အခဲများအကြောင်းလည်းကျွန်တော်တို့နားလဲပါတယ်အဲဒီတော့ထိုင်းနိုင်ငံမှာစီးနေကြတဲ့ကျွန်တော်တို့ရဲ့ဝါသနာညီကိုများကြီးစုမယ်ဆိုရင်လည်းပဲကျွန်တော်တို့ဒီကြော်ညာလေးတွေကိုစောင့်စားပေးဖို့မြေတားရက်ခံအပားတယ်ခင်ဗျာเนาะပြီးပါလို့ရှိရင်ကျွန်တော်တို့မလို့လိုအပ်လို့ရှိရင်ကျွန်တော်တို့ကနားမလဲတဲ့နေရာတွေသဘောမပေါက်တဲ့နေရာများကိုလည်းကျွန်တော်ရဲ့ဒီဗီဒီယိုဖိုင်လေးအောက်မှာ comment လေးရေးပြီးတော့ဝင်ရောက်ဆွေးနွေးနိုင်ပါတယ်ခင်ဗျာနော်
เออจันว่าจ้ารอดีวิดีโอไฟล์เอามาเว้ยจันว่าเราเซตัวลุยามะเฟซบุ๊กเกาหลีดีเอพี่ดูสิเองจันว่าดีโฟนนับไปดีเอแทบไม่ทันเลยลูกจันว่าเทน่าไว้ก็มีนะไม่เอาอีเลยจันว่าดีวิดีโอไฟล์ที่ทำมาขายได้ทันไปดอกแทบไม่ทันมาพี่ป่าเลยก็มีนะไอ้ดอกจู่ชีเดนี่ยามาจ้ารอจันว่าดีมาวิดีโอไฟล์ที่มามีเนี่ยได้ไหมว่าก็มีนะจันว่าดีออริจินเนี่ยจู่ชีเดนกวนเนี่ยซินดูยูมาลีว่าก็มีนะตู้จ้ารอโจฉีได้คํามาเฉยတော့အနေငယ်ပေးရပါတယ်ခင်ဗျာเนาะအဲရိုးရိုးလေးฉีနေရပါတယ်ခင်ဗျာเนาะကျွန်တော်တို့ဟိုတနေ့ကဗီဒီယိုဖိုင်လေးတစ်ဖိုင်မှာဆိုရင်ကျိုးကိုအဲฉีထားတဲ့နေရာလေးကိုအနောက်ကျောကိုပို့တဲ့အနေထားလေးကိုကျွန်တော်တို့ฉีပြပြီးသားဖြစ်ပါတယ်ဒါမှမဟုတ်လေကျွန်တော်တို့ဒီမျိုးမွေသွားတဲ့လမ်းအတိုင်းဟိုကောက်ကွေးပြီးတော့ရိုးရိုးအဲအဲ့လိုလေးฉีသွားရင်လည်းရပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့ဒီဘက်ကိုကျိုးฉีပြီးသွားလို့ဆိုရင်ဟိုဘက်ကြီးကျိုးခေါက်ဘက်ကိုကျွန်တော်တို့ကပြန်လည်ပြီးတော့ဆွေးနွေးကြည့်ရအောင်ပါခင်ဗျာเนาะဒီမှာဆိုရင်ကျွန်တော်တို့အာအတက်တော့ကျွန်တော်တို့ကဒီလပတေတမ်းမှုစီအောင်ပါခင်ဗျာเนาะကြည်ကောင်းမြင်သာအောင်အနေငယ်အဲကျွန်တော်တို့ညှီယူထားပြီးသားဖြစ်ပါတယ်ဒီအစ်စ်ဘက်မှာဆိုရင်ဒီလိုမျိုးစိတ်ကူလေးတွေလွန်ပူနေလို့ရှိရင်ကျွန်တော်တို့အဲမော်တာလဲတဲ့အခါမှာလိုတာနဲ့တောပြီးတော့အတန်အနေငယ်ချစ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 ်မြည်နေတတ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒီနေရာလေးတွေကိုလည်းကျွန်တော်တို့ကရှင်းထားဖို့ကိုလိုအပ်ပါတယ်ခင်ဗျာเนาะအဲပြီးွားလို့ရှိရင်ကျွန်တော်တို့ဟိုဘက်ချမ်းမှာကျိုးခေါင်းစစ်တဲ့နေရာလေးကိုဆက်လက်စူးစမ်းအပေးကြရအောင်ပါခင်ဗျာနော်ဟုတ်ကဲ့ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒီကျိုးခေါင်းကိုကျွန်တော်တို့ကြည့်တဲ့နေရာမှာကြတော့ကျွန်တော်တို့ကအာဒီကျိုးခေါင်းယူတဲ့အခါဆိုရင်ကျွန်တော်က UVW မှာကျွန်တော်တို့က1-3ရတယ်လို့ပြောထားပါတယ်ခင်ဗျာနော်အဲ့တော့တထောက်ကျော်ပါခင်ဗျာနော်အဲ့တကယ်လို့ကျွန်တော်တို့ကကော်နဆင်ပိုင်းကိုယူတဲ့အခါမှာကြတော့1-3ရာစီမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကဒီ6ထုပ်စီးတဲ့အနေထားမှာကျွန်တော်တို့ကတထုပ်ကျော်စီယူလိုက်တယ်ဆိုတော့ဒီကျိုးခေါင်းတက်လာတဲ့အနေထားမှာဆိုရင်ကျွန်တော်ကမိဖို့ခလောက်ပေါ့နော်3ခုပုံတရံဖြစ်နေရမှာဖြစ်ပါတယ်ခင်ဗျာနော်အဲဒီနေရာလေးတွေကိုလည်းပဲကျွန်တော်တို့ကဒီကျိုးကိုနစင်ယူတဲ့အခါမှာအသေးချာလေးကြည့်ဖို့လိုပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကဒါသူ့ရဲ့ဂိုင်းကူးဖြစ်ပါတယ်ခင်ဗျာနော်ဒီကျွန်တော်တို့ကဈားထဲမှာဆိုရင်ဒီကိုနစင်မှာတဖွေးမှာဆိုရင်ကျွန်တော်တို့ကဒီနှစ်ထုပ်ကျော်ပြီးတော့ဖြစ်နေပါတယ်ခင်ဗျာเนาะဒီကနေ့ရည်လို့ရှိရင်အလုံးပေါင်းကျွန်တော်တို့က၄ခုရမှာဖြစ်ပါတယ်အဲ့ဒီကော်နဆင်လေးကကြာတော့ကျွန်တော်တို့ကနာရီလက်တန်ရပုံမှန်အတိုင်းပဲဖြစ်ပါတယ်ခင်ဗျာเนาะဒီဥပမာအဖြစ်ကျွန်တော်တို့ကပထမတစ်ထုပ်ကနေပြီးတော့ဒုတိယတစ်ထုပ်ကိုကူးတဲ့အခါမှာဆိုရင်ကျွန်တော်တို့ကပထမတစ်ထုပ်ရဲ့အဆုံးကျိုးနဲ့အဲဒုတိယအထုပ်ရဲ့အစကျိုးကိုကျွန်တော်တို့ကကော်နဆင်ယူထားတဲ့သဘောလေးဖြစ်ပါတယ်ခင်ဗျာเนาะအဲ့လိုလေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကဒီမှာလိုအပ်တလို့ကျိုးလေးတွေကိုကျွန်တော်တို့ဆက်သွားပြီးလို့ရှိရင်ကျွန်တော်တို့ကဂဟေစော်တဲ့ကျွန်တော်တို့ဒီ DC 24ဘုံနဲ့ကျွန်တော်တို့ကြီးဂဟေစော်တဲ့အဥ္စာလေးကိုကျွန်တော်တို့ကထပ်ပြီးတော့ကြီးစုရအောင်ပါခင်ဗျာနော်ဟိုကဒီကြီးဂဟေစော်တဲ့ဟာနဲ့အတုပ်ပြုတဲ့ခါမှာကြတော့ကျွန်တော်တို့ဒီဝါယာကျိုးတွေရဲ့ကြီးလေးတွေကိုချစ်ဖို့လိုအပ်ပါတယ်ဟုတ်ကဲ့ပါခင်ဗျာနော်ကျွန်တော်တို့ကဒီမှာကြီးကျိုးလေးတွေကိုအဲကြီးချစ်သွားပြီလို့ရှိရင်ဒီအဖျားကိုကြတော့ကျွန်တော်တို့ကညီအောင်အနှဲငယ်တီးပေးရပါတယ်ခင်ဗျာနော်ဒီမှာကြတော့ကျွန်တော်ကမရင်းပြီးတော့အတူငယ်လေးတစ်ခုပြုလုပ်မိပါတယ်နောက်အလုံးလေးမှကြတော့ကျွန်တော်ကဒီတဲ့အနှဲငယ်ဆီအောင်ပြုလုပ်ရမှာဖြစ်ပါတယ်ဘာလို့လဲဆိုရင်ကျွန်တော်ကဒီမှာဘက်ထရီ24ဘုံနဲ့ကျွန်တော်တို့ကဒီဘက်ထရီ short တိုက်ပြီးတော့အဲဂဟေ short တဲ့နေရာမှာတူသွားလို့ရှိရင်ကျွန်တော်ကကလေးကိုသွားပြီးတော့ထိခိုက်စေတာဖြစ်ပါတယ်နောက်ပိုင်းမှာလည်းကျွန်တော်ကလေးလေးတွေကိုလဲပေးရအောင်မှာဖြစ်ပါတယ်ခင်ဗျာနော်ကဲဒီမှာဆိုရင်ကျွန်တော်အသေးချာလိပ်ပြီးလို့ရှိရင်အဖျားကိုတိလိုက်ပြီးဖြစ်ပါတယ်ခင်ဗျာနော်အဲအဖျားကိုတိပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကလိုအပ်တယ်လို့ဒီဝါယာကျိုးလေးတွေထွက်သွားတဲ့အနေထားလေးတွေကိုလည်းကျွန်တော်ကအစီအတူကိုခမ်းမန်းပြီးတော့ပြုလုပ်သွားရမှာဖြစ်ပါတယ်ခင်ဗျာနော်ဒါဟုတ်ကဲ့ပါခင်ဗျာနော်ဒီမော်တာကထွက်လာတဲ့ကြီးကျိုးနဲ့ကျွန်တော်တို့ဒီအာမီဝါယာကျိုးနဲ့ဆက်သွယ်ပြီးတော့တုပ်ပြုတဲ့ခါမှာကျွန်တော်တို့ကကြီးလေးတွေစိမ်အောင်ချက်ပြီးလို့ရှိရင်အထိတ်ကိုညှိထားရပါတယ်ခင်ဗျာနော်ဒါမှလည်းပဲကျွန်တော်ကဂဟေစစ်တဲ့ခါမှာဂဟေစစ်တဲ့ခါမှာကျွန်တော်တို့ကဒီအထိတ်ကလေးတွေကိုပဲကျွန်တော်ကဂဟေစစ်တာဖြစ်ပါတယ်ကဲပါဒါဆိုရင်ကျွန်တော်တို့ဒီဘက်ထရီ24ဘုံနဲ့ကျွန်တော်ဂဟေစော်စမ်းကြည့်အောင်ပါခင်ဗျာနော်အဲဒီမှာဆိုရင်ကျွန်တော်တို့ကဟိုတနေ့ကကျွန်တော်တို့ဝယ်လာတဲ့ online ကနေပြီးတော့မောင်ယူဝယ်ထားတဲ့ကျွန်တော်တို့ဒီဂဟေစော်တဲ့ဟာလေးဖြစ်ပါတယ်ဒီကောအစိမ်းရောင်မှာကျတော့သူကအသေးလောင်းထားတာပါခင်ဗျာနော်တကယ်ကျွန်တော်ကဒီမူလီလေးနဲ့စကူလေးနဲ့ဖြုတ်ပြီးတော့လှုပ်လို့ရစေကျွန်တော်ကဒီဟာလေးတွေကိုဒီထက်ကြိုးကြီးတဲ့ဟာလေးနဲ့ထဲချင်ပါတယ်ခင်ဗျာနော်ကဲဒီမှာဆိုရင်ကျွန်တော်တို့ကစပြီးတော့ဆော်ပြီးဂဟေစစ်နေပြီဖြစ်ပါတယ်ခင်ဗျာနော်အဲပထမကျွန်တော်ကဆန်နဘူးနဲ့စမ်းကြည့်တဲ့အခါမှာကျွန်တော်ကမီးအားကျတော့တိတ်အဆင်မပြေတဲ့အခါကျတော့
จนอนนัสเซลิบูยาวเชยปีลุสิเอแค่เกเอเกเฮสมาพิบาร์เนดีฮาลีเออาตาเชียจาโรจนอนรัวตู้โกปูนีอองจ้าวซ้องนีเสียมลูบาบูนะปีลุสิเอจนอนรัวดีแค่เนสมาสุยแลเวจนอนรัวเตซูซีลีริแค่เยอง่วยลีริโกจนอนรัวสุไซมีลุสิเอแลเวအဲကျမ်းမာရေးတွေအနေနဲ့ထိခိုက်တယ်လို့ကျွန်တော်တို့ကဒီလေးလာတွေးစီထားရပါတယ်ခင်ဗျာနော်တိုးတော်ညာလည်းကျွန်တော်ကမရှိတော့အခါမှာကျတော့သူစီးတဲ့ဟာလေးတွေတုံးနေရတာပါခင်ဗျာအခုဒီမှာကျတော့ကျွန်တော်တို့ကဒါလေးနဲ့ဆွန်လိုက်တဲ့အခါကျတော့အဆင်ပြေပါတယ်အဲသူ့ရဲ့အာနေချင်းကကျတော့ကျွန်တော်တို့ကဒီဘက်ထရီအာမပြီးလို့စီးရင်ကျွန်တော်တို့ကဆွန်တဲ့အခါမှာအပူဖြစ်ပြီးတော့ဒီကလေးလေးတွေဖြစ်စီမိဂျူလေးတွေဖြစ်စီပျော်တန့်ပါတယ်ခင်ဗျာနော်အဲ့တော့ကျွန်တော်တို့ကနောက်တစ်ချက်ကကြတော့ဒီကောင်ရဲ့စူးကျူးကကြတော့ကျွန်တော်တို့မျက်စိနော်မျက်မှန်အမဲလေးတက်ဖို့တော့လိုမယ်လို့ကျွန်တော်ထင်ပါတယ်ဒီ24ဘူးနဲ့ကျွန်တော်တို့အသုံးပြုတဲ့ခါမှာဆိုရင်ကျွန်တော်တို့ကသူကဒီမိပွင့်တဲ့အပြာရောင်လေးကတော်တော်လေးကိုမျက်စိကိုထိခိုက်စေပါတယ်ခင်ဗျာနော်မျက်စိစူးစေပါတယ်အဲ့တော့မျက်မှန်အမဲလေးတက်ထားဖို့တော့လိုအပ်မယ်ထင်ပါတယ်ခင်ဗျာနော်နောက်မဟုတ်ရင်ကျွန်တော်တို့ကဒီသူ့ကိုအာဆက်စစ်ဖို့အဲဘူ20လောက်တော့အစီအပြေမယ်လို့တော့ကျွန်တော်ထင်ပါတယ်နောက်မှကျွန်တော်ကဒီရီဂူလေတာလေးဖြစ်တယ်ကျွန်တော်ဘူးချိန်ကြီးလို့ရမယ်ဟာလေးကိုကျွန်တော်ကအသုံးပြုပြီးလို့ရှိရင်ကျွန်တော်တို့ဆော်ဆန်းကြည့်ပါဦးမယ်ခင်ဗျာနော်ခေစစ်ဆန်းကြည့်ပါဦးမယ်တခါကြေးအခုဒီမှာဆိုရင်ဒီကလစ်မဲလေးဟာဆိုရင်ကျွန်တော်တခါတလေခဲခေဆော်လိုက်လို့ရှိရင်ဒီကလစ်ရောမီဂျူရောတပါတဲ့ဆော်ဆော်မိသွားတဲ့အနေထားလေးတွေဖြစ်နေတဲ့အခါလဲကြုံတွေ့ရပါတယ်ခင်ဗျာနော်အဲဒီမှာဆိုရင်ကျွန်တော်ကစနဲ့ဘူးလေးနဲ့ကကြတော့တိတ်အစင်မပြေဘူးခင်ဗျာနော်ပူတာပဲအဖတ်တင်ပါလေခင်ဗျာနော်အဲ့တော့သူ့ကိုတုံးရင်တော့အနည်းဆုံးဆက်စစ်ဖို့ဘူး20လောက်ဆိုရင်တော့ကျွန်တော်တို့အစင်ပြေမယ်လို့ထင်ပါတယ်အဲနောက်ပိုင်းမှာကျွန်တော်ကဒီရီကိုလီတာလေးတစ်ခုပေါ့နော်ဘူးကိုချိန်ကြီးမယ်အဲအလုံးငယ်ဆိုရင်ကျွန်တော်ကစနဲ့ဘူးလောက်နဲ့အစင်ပြေတယ်ဒီလိုမျိုးနည်းနည်းငယ်လေးအလုံးကြီးွားတဲ့ကျိုးဝါရကျိုးကြီးွားတဲ့အနေထားများမှာဆိုရင်ကျွန်တော်ကဘူအားပြင်းမှဒီမှာเนาะကျွန်တော်မီးပွင့်တာတော်တော်လေးကိုကျမ်းပါတယ်ခင်ဗျာเนาะဆိုတော့မျက်စိကိုပြာသွားစေပါတယ်အဲ့တော့ကျွန်တော်တို့ကအခုဆိုရင်ကျွန်တော်ကဒီစနက်ဘိုးနဲ့တိုးဆန်းပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဒီကလေးလေးပူသွားတဲ့အတွင်ကျွန်တော်ကဂင်လို့မနိုင်တော့အောင်ခက်ခဲအနေငယ်ဖြစ်သွားပါတယ်ပြီးလို့ရှိရင်ဒီမှာဆိုရင်ကျွန်တော်ကဒီကျိုးကိုထုတ်ထားတဲ့အနေထားမှာအနေငယ်တိုးသွားတဲ့အတွက်အခုဒီမှာဆိုရင်ကျိုးရဲ့ကလေးရဲ့ဝါယာဂျိုးတွေရဲ့တုတ်ခုစလုံးကိုတပါတယ်ဆော်ထားပြီးတော့ဖြုတ်မရခမ်းမရဖြစ်နေတဲ့အနေထားလေးတွေလည်းကြုံတွေ့ရပါတယ်ခင်ဗျာနော်အဲနောက်အလုံးလေးမှာမှဆိုရင်တော့ကျွန်တော်တို့ကဒီအားကြတော့ဝင်ရတာမကြသေးတဲ့ဆိုတော့ကျွန်တော်တို့ကဒီသူ့ကိုတုတ်ရမယ်အထာလေးကကျတော့တိတ်မနှံ့သေးတဲ့အတွက်ကျွန်တော်တို့အခုလိုမျိုးခက်ခဲဖြစ်တာဖြစ်ပါတယ်အာသူကကြတော့ကျွန်တော်တို့ခဲခန်းလို့ပေါ့နော်ကျွန်တော်တို့ကပူလာမယ့်အချိန်ကိုစောင့်နေစရာမလိုပါဘူးခင်ဗျာနော်အဲကျွန်တော်တို့ရဲ့ဝန္ဒနာလူညီကိုများဒီကုတ်ကြငွေမရှိဘဲနဲ့အာတက်တအောင်တုံးလို့မယ်ဆိုရင်တော့ကျွန်တော်တို့ကဒီအခုကျွန်တော်ဆိုနေဆော်နေတဲ့ဒီဂဟေချောင်းလေးဒီကျွန်တော်စိတ်ထဲမှာအဲ့ဒီကျွန်တော်တို့ဓာခဲအလုံးကြီးအထဲမှာပါတဲ့အလဲကဥအဆန်တိုင်းနဲ့ခက်စစ်စင်လေးဖြစ်ပါတယ်ခင်ဗျာနော်အဲတခါတလေကြတော့လည်းပဲကျွန်တော်တို့ကဒီနေရာမှာကာဘောပေါ်တော့စတာမော်တာကာဗိုလေးတွေနဲ့အတုပ်ပြူကြည့်ရင်လည်းရမယ်လို့တော့ကျွန်တော်ကထင်ပါတယ်ခင်ဗျာနော်ဒါပေမဲ့လို့ तू ကကြတော့ဒီအတောင်လေးဆော်တဲ့အတန်လေးကကြတော့ဒီအမဲအရောင်စုပိုကောင်းမယ်လို့တော့ကျွန်တော်ထင်ပါတယ်ကာဗိုမှာကြတော့တချို့ကာဗိုတွေကအနီလေးတွေဖြစ်တဲ့တွေလေအဲ့တော့ကျွန်တော်ကဒီမှာဘို့ချိန်တဲ့အားပေါ်မှာမူတည်ပြီးတော့ခုလိုမျိုးဆော်သွားတာဖြစ်ပါတယ်ခင်ဗျာနော်အဲ့ဒီမှာဆိုရင်ဆော်တဲ့အနေထားလေးတွေကကြတော့တော်တော်လေးလာပါတယ်ခင်ဗျာเนาะအဲဂိမီးနဲ့ဆော်မယ်ဆိုရင်လည်းကျွန်တော်ကဒီကျိုးလေးတွေကိုအနေငယ်ပျော်သွားစေတတ်ပါတယ်ခင်ဗျာเนาะဒီမှာကျတော့ညော်နှက်လည်းမရဘူးအဲခဲအငွေ့ကိုလည်းဆူဆိုင်နေစရာမလိုဘူးဂိမီးနဲ့တုပ်ပြုတ်လို့ရှိရင်လည်းပဲကျွန်တော်ကဂိညော်နှက်လေးတွေပါလေးတွေရတာဖြစ်ပါဒီမှာကျတော့ကျွန်တော်တို့ခုနောက်ပိုင်းမှာဆိုရင်တော့တစ်လုံးနှလုံးလောက်ဂိဟေဆက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့တော်တော်လေးအဆင်ပြေလာပြီဖြစ်ပါတယ်ခင်ဗျာเนาะဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကလိုအပ်တယ်လို့ဒီမှာအာစက်ကူတိတ်လေးတွေပတ်ပြီးသွားလို့ဆိုရင်ကျွန်တော်တို့ကဒီအထုပ်သုံးဖို့အတွက်ကိုကျွန်တော်တို့ကကျိုးလေးတွေကိုညှိယူရပါတယ်ခင်ဗျာနော်ပြီးသွားလို့ဆိုရင်ကျွန်တော်တို့ကဒီမိကျိုးလေးမှလည်းပဲကျွန်တော်တို့ကခံပြီးလို့ဆိုရင်အပူခံပိုက်လေးတွေထပ်ပြီးလို့ဆိုရင်အနေငယ်ကြီးကောင်းမြင်သွားအောင်ညှိသွားမှဖြစ်ပါတယ်ခင်ဗျာနော်ကဲဒီမှာဆိုရင်ကျွန်တော်တို့က
ดีจูทาวเดนี่อามาจารอจารัวดีสองต้องเป็นกูตะเชนปอนะดีมาสวยจารัวอซาพี่สีสองพี่สีจารัวดีเป็นมาตะเชนทาวทาบาร์เนบาเป็นเรื่องจารัวจารัวดีวายาจูลิวจารัวจารัวกาลาจูลิทาวทาเนตัวบอลีเนาะดีมาเลมอนยองลีดูดูทาวทาเนตัวตู้จารัวซาซูคว่ำได้ขามาจารัวดีมาต้องเป็นกูตะเพ็ดตะเชนทาวยาราบอกเขมียนเนาะดีมาจ้าเราจะรู้ว่าวายาจูทวีได้ป่าวมาจ้าเราตัวอเลมาแข่งเลยคว้าท่าเราบอกคำนี้เนาะแกยุ่งจะรู้ว่าดีป่าวว่าปนจูทวีได้เนี่ยจ้าเราห้าวเราอยู่แต่พ่อแท้พี่นี่เลยไปจ้ารู้ว่ากูรู้มีไหมสาวต้องเป็นสาวต้องเป็นกูตู้หันเนี่ยตู้กวนเนี่ยเอาจ้ารู้ทาวอยู่ท่ายามาพี่ป่านเนี่ยดีเนี่ยเลยมาจ้ารู้ว่าดีวายาจูจีจูปอมาเต็นนี่เนี่ยดีจ้ารู้ว่ามีจูกี่ใบมีจูลีเดียวคำนี้บอกเนาะพลาสติกตาลีพี่นี่นะครับจ้ะเราดีพลาสติกของเราเราอ่ะปูแข็งไปลีเนี่ยนะครับอย่าพี่เราเอาอยู่ไรมาพี่ป่านเนี่ยดีมามีนี่ได้ไหมดีเลยมองยังจู่เลยของเราเราอ่ะปูแข็งไปลีสอดแทบปีลูซี่จู่ทวีตัวแม่เอาไว้เนี่ยยาวได้ที่เอาของเราเราลูอ่ะตัวลูสอดแทบตัวมาพี่ป่านเลยครับเนาะถ้าเรียกมาจ้ะเราเลยไหมเราเรามีมีดูเย่วันนั้นวันนี้กูมีอันนี้เนี่ยเราเซ็นพี่ตัวลูพี่เล่าลุยาวาเลยครับเนาะฉันเอาเล่าได้ปงสารได้ไล่บีดอมาดึงตัวเองไล่เล่ายามาเลยฉันเอามาสู้รบบุฉันว่าจะเราดีมาฉันเอาอย่าดีอัดด้วยเจ้าลีดีกูเปลี่ยนไล่บีดอเมียวิตัวนับพี่ป่าเลยครับเนาะซีเซนเตเซนี่สิตัวมาเลยเบ้ฉันเอาอภิวสูรเจ้าตัวยามาอยู่เมียสีเลยที่แข่งคนเล่าบุบุบุท้าวสารใจเบ้ตามแม่มาเนี่ยดีอัตานี้ดีเนาะเซมันยี่มันยามุพี่ลุยวิดีโอไฟล์ย้ายได้ขามามีกุ้งมาเซมุมีกุ้งเลยดีกุ้งเนมุเลยเบ้ฉันว่าจารุเอพิเศษเมื่อดาวยูทูบชาแนลไลน์นี่เนี่ยดูไปตั้งมาวันเด็กเมื่อโน้ลูอาเช่เมียกูเลยเบ้ปนิยามมาบาลูนี่เนี่ยที่มามาอยู่เนี่ยหาเมียกูเลยเบ้จารุปีนี้ด้วยเจ้าลีดีเปลี่ยนเลยพี่ดอกเมียวีเนี่ยนี่เนี่ยจารุว่าไตโต้สุนุยนายวันเด็กเมื่อโน้จารุเอเสียเสียจีเมียกูเลยจารุว่าคาราวาปีวันเนี่ยเมื่อโน้จารุว่าลูอาตัวลูที่มามีแข่งไปเลยดีมีจูลีดีเสียตัวลีดีกูจารุว่านี่อยู่ตัวบีบีสุดเลยจารุว่าที่มาท้าวสารใจหูเบ็ดช่างก็รู้เบ็ดจรวดดีจูลีดีกูชีนาวตัวมาพี่ป่าเลยครับเนาะแต่จำมือดีนี่อะไรมาจูชีเดนี่อะไรมาแน่งเงี้ยจานี่มาสรุปจรวดจอดตัวเขยพี่ว่าครับเนาะโอเคจูลีดีกูจรวดลูอันตัวลูชีนาวตัวพี่ลูซี่จรวดเสร็จเลยพี่รอจรวดดีวันนี้ก็ลีดีกูลาวตัวมาพี่ป่าเลยครับเนาะดีมาจ้าเราจรวดดีสโลมยาวแท้มาจรวดกวางลีดีแท้พี่เดนนับไปมาจรวดว่าตัดท่าเด็ดด้วยจรวดตู้กูเมียงกูนิสัยรอมันรู้รบเอาคุณแม่เนาะถ้าใครว่าเช่นตัดท่าเด็ดด้วยจรวดดีด้วยก็วายาลีดีอโปกูเต็มละผู้มีสีเอาคุณแม่เนาะโอเคดีลูมิโอจูชีตัวบิลูซี่จรวดลูอัตลูยามบีรอกวัยเย่ดีวิญญูเนี่ยบ่เนาะจรวดเล่เร่ใช่ไหมกวัยเนี่ยจรวดนี่ตัวมูซีมีสีมีเต็นในมูเมียกูอันนั้นไงจิสูบิลูซี่นี่อยู่บิลูซี่จรวดวันนี้ก็เลยเล่าตัวมาพี่ป่าเลยครับเนาะโอเคป่ะด้าสุเอจโนรุเอดีวิดีโอไฟล์นี้ดีกูใจเนตินเนสุเลยไลน์แชร์เลยพี่เราพี่เราจโนรุเอยูทูบชาแนลเลยกูคุยไปว่าครับเนาะพี่ว่าลูซี่เองจโนรุเอมาตีเตยต่อจโนรุเอทับพี่เราวัฒนาปานีเนจโนรุเอญีกูมีทับมาบีตีซีอาเอาเลยเว้ยเปลี่ยนเลยพี่เราเมียวเว็บเปิบกูเลยมีตายากันอันป่าเลยครับเนาโอเคป่ะจารุเอวิดีโอไฟล์นี้ดิโกเต็นไลท์ไทม์มาไล่ลำบีอาเปจิสูนี่แหละจารุเอวาดราดูญีโกมยาตูเชนซีโกเลยดูเอจิสูเต็มมาเนี่ยครับเนาะโอเคจารุอันนี้เราดีมาลูอัดตัวลูใส่จีนามูยาตัวมิสูเอจูเลดิโกจารุอัสเซตูญีเอาญีบินุสีจารุซาบิโดวันเน่ลาวโดมาพิปาเลยครับเนาะไอ้เราจารุอ่ะดีวันเน่ก็ตัวเด็กขามาจารุจารุเอเทมิจิยูซาลีอาจารุดีจังหวะจังหวะดีควักกระเลือดให้กูจังหวะวันนี้เลยลูอันตัวลูเล่าทายไปลูซี่เสียตัวเด็กตันลีเนี่ยจังหวะไล่ลำบีดอตัวมาเนี่ยดีพอมาจังหวะวันนี้มาตัวเข้มมาจังหวะดีสโลมยาวจ้าให้กูปอนะวันนี้ก่อนเลยดีสีเวนตัวเอาจังหวะไล่ลำบีดอตัวท้ายาวอะไรก็ไม่รู้นะถ้าส่วนจังหวะคุณดูมีดีท้าท้าได้หมดอะไรดีสโลมยาวดีจ้าให้กูจังหวะตัวไล่เด็กก่อนยี่เลือดหาส่วนเอากูจะพี่ๆเนี่ยซีจะในวิพีไปเนี่ยไอ้เรื่องมือจะรู้ว่าดีจะน้องอยู่ซาบ่เนาะสโลมยาวลีไทยกูตานานลีไทยกูตู้ปีทามิลูเซียจะน้องว่าในวิโดอปอว่าในวิโด
วายจู้ฉีชาเนี่ยอะไรเดี๋ยวจันว่าไล่ลานไปตู้ดอดาพี่ป่าเนี่ยไอ้จันว่าดีอ่ะพอว่ากวายจู้ฉีชาเนี่ยอะไรเดี๋ยวไล่ลานไปตู้นี่แหละใช่มะไอ้ยังโซโซน่าจันว่าตู้ท่าเนี่ยดีสโลมยาวจ้าเนี่ยมาตู้ท่าเนี่ยก็ยังนี่ดีเท่ากับพี่พี่สี่วันนี่พี่ป่าเนี่ยตู้กูสาวนี่แหละนี่ท่าเนี่ยยาวเท่ากับตู้บีกามาจันว่าอ่ะพออย่างนี้กูตู้ดาพี่ป่าเลยขึ้นมาเนาะดีอ่ะพอมาเลยไปจันว่าดูว่าดีกวายนี่เย่จู้เป็นนี่กวนนี่จ้าได้กูวันนี้เลยสีเวงเอาจันรู้ว่าไล่ลาบีดอตู้ตาพี่ป่าเลยขึ้นมาเนาะจิสุอาบินเนี่ยวันที่เราดีกูมีขึ้นมาเนาะจันรู้ดีนับถ้าวิดีโอจะไฟมาเลยไหมดีมีมอตาไปขึ้นมาเนาะคนนกเอาคุยกูจันรู้ว่านับจะมีเนี่ยจันรู้ดีเซตเซเซเนี่ยมาปั๊บเนี่ยเซตเซพี่เองเซเซตเซเซเลปูเลี้ยงคู่สลูซาวจังหวะปัตเตอร์นิทาลีกูเลยพยานเลยพี่ดอกอันเดียบยาไปเอามาพิจารณาครับแล้วเดี๋ยวจะมาลุจังหวะวิดีโอไฟล์นี้ดีกูใจเนี่ยตีเนื้อสวยจังหวะดียูทูบชาแนลนี้ดีกู subscribe มาเลยอย่าตีเลย subscribe เลยพี่ลูกพี่ลูกสิเองข่าวเราดีกูนิทาปีบะครับเนาะข่าวเราดีกูนิทาเนี่ยนิทาจ้ารอตัวมีอะไรเปลี่ยนเลยแต่จังหวะไลฟ์เปลี่ยนจีเมสสวยเนาะวิดีโอไฟล์นี้เด็ดเตะเตะเนี่ยข่าวมาสวยจังหวะวัฒนธรรมญี่ปุ่นยากูอายุสูงตัวมีอะไรเท่อู้สูงลาบีดอกอธิปีเอาเจ้ารู้ว่าดีข้าวเราเลี้ยงกูเลยในท่าปีบาลุมีตาอยากแข่งอันบ้านเนี่ยแต่ดีมาสวยเจ้ารู้ว่านับท่าสวยๆเลยพี่เอาเจ้ารู้ว่าปูข้าวในบิดอดีน่าจ่อเลี้ยงกูบ่เจ้ารู้ดีชีท่าเนี่ยเจ้ารู้ว่าคู่อ่ะดีปูมาในบิดต้องเลี้ยงใช่ไหมเอามาสีเดียน่าเป็นมาสีเดียดีชีจูเลี้ยงกูเลยกอเลี้ยงปีเอาเจ้ารู้ว่าสวยๆเลยแดงเงาตู้ปีลุสีเจ้ารู้ว่าตู้กูขนาดไงลีสาวไซไลมาพี่ป่าเนี่ยขนาดลีสาวไซไลมาพี่ป่าเนี่ยสาวไซย่าเนี่ยจ้าวยินเลยอะไรแบบจรวดดีกอยเลยดีจรวดดีกวนดีแท้กูซีเวนี่เอาพี่ป่าเนี่ยเอาไปใช้กูจีไลลูซี่เออเอามาอันไหนไงกวนยินเลยสุดๆตัวพิเศษจรวดดีไปกูเปลี่ยนแล้วเลยใช่ไหมกวนอ่ะดีไปกูเปลี่ยนซีนี่เลยใช่ไหมเอาไปใช้กันดีไปเลยจรวดกวนเปลี่ยนตัวไล่เด็ดด้วยเอาไปย่อดีไปย่อจรวดเทียนจรวดบ่เนาะยัดตาตัวมันลูคันอยู่ท่าเรือด้วยแต่จำไม่รู้จรวดว่าคุณลุงมีกอยีเลยดิสวยๆเลยตู้ปีลุสิจรวดว่าอันไหนไงสาวมาพี่ป่าเนี่ยอันไหนไงสาวไซน์ไลมาพี่ป่าเนี่ยปีว่ากามาจรวดว่าแล้วแต่ที่ฮอบเบจูข้าวสีเดียไปกันในบิดอนในบิดอจรวดกอยีเลยพยาตู้ตัวมาพี่ป่าเนี่ยอันไหนไงลีสาวไซน์นี่ละพี่ป่าเนี่ยคุณยานอ่ะอันลุงมีสาวไซน์ไลลูจรวดลุยไซน์เทมาจันโอ้ยใส่เทมาโอเควีเทเน่ข้าจารอจันรัวดีมอดาวูนับท่าตะเพกกูลามบิลุสีจันรัวมาเต้ายาตีได้ไปกูจันรัวท่ามาบีเต้ามาพี่ป่าเนี่ยดีมาสุยจันรัวเอากูอันนี้ไงจีไลมาสุยจันรัวดีเอามาโกลีดีช่วยจ้าหนีบิสุดาวจันรัวตุ้ยเมียอะไรด้วยจันรัวจะแช่เปียนลานได้บิลุสีฮูเบกูจันรัวกอดท่าเต้าตัวมาพี่ป่าเนี่ยดีมาสุเอจันโรดีมาตะเบามาบ่เนาะตะแช่มาจันโรตู้เบย์บ่เนาะอสู้ตู้เบย์อสาตู้เบย์กูกาดาลีดีคุยบีทุกท่าละพี่ไปกอลีดีดีเบย์กูซีจ้าเนี่ยบีพี่ไปเข้ามาเนาะกาดาสุเอจันโรว่าดีตู้ท่าบีตากูเอาไปกับท่าบีลุสีเอมาตู้ยาตีเดียเบย์กูจันโรว่าอปอกูตะขาลันบีลุสีเออสู้หน้าไต่แมนจันโรว่าดีสโลมยาวจ้าเรกูจันโรวินเอาซีจ้าเอาตู้ปีกามาจันโรอปอยังก็ดีโจชิตาเนี่ยกวนเอดีอปอมาปี้ตาเนี่ยมีโจรีโหเจอรัวกอยซ้วยสู่ตัวเอาเจอรุตุ้ไล่มาผิดไปเลยเค้าเนี่ยเนาะทุ่งซาไตมาเจอรัวอปอกูตุ้ขึ้นมาเจอรัวสโลเมียวลีฤกูไล่พี่รอทุ่แท้ยาบาเค้าเนาะซีตุ้ได้ตันลีเนี่ยเจอรัวดีเหมี่ยวจ้าได้กูซีเวนตัวเอาตุ้ไล่ตุ้ไล่ตุ้แท้ไล่ถ้าสุอย่างเจอรัวเหมี่ยวจ้าได้กูปกติซีเมนต์ตัวแม่อ่ะด้วยเพื่อนมาจันรู้ว่าดีว่าลีดีตัดท่าได้สวยเลยแบบจันรู้ว่าดีว่าลีดีกูบ้ามีนาซาลีดีกูบ้าจันรู้ว่าก่อยสุดตัวเอาไล่ตู้ไปอย่างนี้ขึ้นมาเนาะแกเองจันรู้ว่าดีมอเตอร์กูเปลี่ยนสีเนี่ยขึ้นมาดีวันเนี่ยจีลีดีกูเปลี่ยนเช็ดเชฟสวยเนาะจันรู้ว่าสโลมิอาตันเองมาปีนี้ได้ก่อลีดีกูตู้เปลี่ยนไล่เลยอย่างนี้แกถ้าสวยจันรู้ว่าดีวิดีโอไฟล์ลีกูที่มาคิดตะขณะยานาคุยพิวขึ้นมาเนาะนับถ้าวิดีโอจะคู่มาสุดเนี่ยจะรู้ว่าดีมอเตอร์ปูซานดูมีเก่าเยอะดูดีคู่จะเนาะปัตตาเรดดีไซน์เนี่ย
အမျိုးအစားတစ်မျိုးတည်းတူတယ်ဒါပေမဲ့ကျွန်တော်တို့ပန်းနီးလေးကိုနောက်တစ်မျိုးလေးနဲ့ကျွန်တော်ကထပ်မှတ်ပြီးတော့ပတ်ပြောက်ပေးသွားမှာဖြစ်ပါတယ်အဒီမော်တာလေးကကြတော့ခနစ်ကောက်ခွဲဖြစ်ပြီးလို့ရှိရင် KW အနေနဲ့ကတော့9ထသမာ5အမီကကြတော့ကျွန်တော်တို့360 415ပြီးသွားလို့ရှိရင် frequency ကကြတော့50 60ဖြစ်ပြီးတော့သူ့ရဲ့မော်တာရဲ့ RPM လဲနှုန်းလေးကကြတော့ကျွန်တော်တို့1450သို့မဟုတ် 1500 ဖြစ်ပါတယ်ခင်ဗျာနော်ကဲကျေးဇူးအပင်းနေတဲ့ကျွန်တော်တို့ရဲ့ဝန်တရာလူညီကိုများတူချင်းစုံကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနော်ဝန်တရာလူညီကိုများလည်းပဲမိမိတို့ရဲ့လိုအပ်ချက်ပန်းနိုင်ကိုရောက်ရှိပြီလို့ဆိုရင်ဘဝမှာလူတရရပြီးတော့မရှိဟုသောစကားမကြရပဲနဲ့ကျွန်တော်တို့ဒီတရားဘာဝနာများကိုလည်းပဲကြိုးစားအထုတ်ပြီးတော့ကောင်းမှုကုသိုလ်များကိုလည်းပဲများများလုပ်ကံနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သရင်းနဲ့ပဲကျွန်တော်တို့ရဲ့ဗီဒီယိုဖိုင်လေးကိုဒီမှာခਿੱတခဏရနာခွဲပြပါခင်ဗျာเนาะအကြီး၃ပါးကြော်လွှားနိုင်ကြပါစေအားလုံးပဲဆွေလန်းချမ်းမြေကြပါစေခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ